မင်္ဂလာညချမ်းပါရှင်ဒီကနေ့အောက်တိုဘာလ19ရက်ည9နာရီတိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်အခုတင်ဆက်ပေးသွားမယ့်သတင်းတွေကတော့အင်းစိတ်ထောင်ရှိပောက်ကွဲမှုမှာတေဆုံးသူ10ဦးအထိမြင့်တက်လာတဲ့သတင်းမန္တလေးအိုးဘိုထောင်နဲ့မြင်းချမ်းထောင်တို့မှာထောင်ဝင်စာပစ္စည်းပို့တာကိုရက်အကန့်အသတ်မရှိပိတ်ပင်လိုက်တဲ့သတင်းမုံရွာမြို့အထူးစုံစမ်းစစ်ဆေးရေးဦးစီးဌာနရုံးကိုမြို့ပြပျောက်ကြားတပ်ဖွဲ့ကပစ်ခတ်တိုက်ခိုက်တဲ့သတင်းနယူးယောက်မြို့မှာဒါရိုက်တာကိုပေါက်ရိုက်ကူးတဲ့မတောင့်မိသောမိုးခါရေရုပ်ရှင်ပြသမဲ့အကြောင်းနဲ့ဖြစ်ရဆိုးအပြီးမှာအင်ဒိုနီးရှားပေါ်လုံကန်နာကိုအသွင်ပြောင်းမယ်လို့ FIFA ဥက္ကဋ္ဌကကတိပြုတဲ့သတင်းအစရှိတဲ့ပြည်တွင်းသတင်းနဲ့အားကစားသတင်းကိုတင်ဆက်ပေးသွားမှာပါရှင်။အင်းစိန်ထောင်ပောက်ကွဲမှုသတင်းနဲ့ဆက်လိုက်ချင်ပါတယ်။ရန်ကုန်မြို့အင်းစိန်ထောင်ရှိအဝင်အထွက်ပေါက်မှာဒီကနေ့မနေ့ပိုင်းတုန်းကဖြစ်ပွားတဲ့ပောက်ကွဲမှုနှစ်ခုမှာထောင်ဝင်ထမ်းတပ်သား3ဦးအပဝင်စုစုပေါင်း10ဦးသေဆုံးခဲ့ပြီး18ဦးထိခိုက်ဒဏ်ရာတွေရရှိခဲ့ကြောင်းစစ်ကောင်စီကသတင်းထုတ်ပြန်တယ်လို့ AWR ရဲ့သတင်းတက်မှာဖော်ပြထားပါတယ်။သေဆုံးသူတွေထဲမှာအချင်းဦးစီးဌာနဝင်နဲ့အမျိုးသမီး1ဦးနဲ့အမျိုးသား2ဦးထောင်ဝင်စာလာပို့တဲ့အမျိုးသမီး5ဦးသေဆုံးတယ်လို့အင်းစိန်ထောင်နဲ့နီးစပ်တဲ့အတိုင်းဝိုင်းစီကနေသိရပါတယ်။ပောက်ကွဲမှုဟာထောင်ဝင်စာနဲ့ပစ္စည်းပို့အဆောက်အဦမှဖြစ်ပွားခဲ့တယ်လို့ဒေတာခန်တွေက BBC ကိုပြောကြားပါဗျ။ဒါပြင်ပောက်ကွဲမှုကြောင့်ဒဏ်ရာပြင်းတဲ့ထောင်ဝင်ထမ်းတွေနဲ့ထောင်ဝင်စာပို့သူတွေကိုတော့ထောင်အနောက်ဘက်ပောက်ကနေတည်ယူသွားတာတွေ့ရပြီးထိခိုက်ဒဏ်ရာမပြင်းတဲ့သူတွေကိုတော့အနီးနားဈေးဆိုင်တွေကနေဒဏ်ရာတွေကိုကုသပေးထားတယ်လို့သိရပါဗျ။လက်ရှိမှာစစ်ကောင်စီတပ်ဟာအင်းစိန်ထောင်အနီးမှာအင်အားအများပြားနဲ့စစ်ဆေးတာတွေလုပ်နေတယ်လို့ထောင်နီးနေထိုင်သူတွေကပြောပါတယ်ရှင်။တဆက်တည်းမှာပဲမန္လေးအိုးဘိုထောင်နဲ့မြင်းချမ်းထောင်တို့မှာထောင်ဝင်စာပစ္စည်းပို့တာကိုရက်အကန့်အသတ်မရှိပိတ်လိုက်ပါတယ်။ဒီကနေ့အော်တိုဝါလာ19ရက်မနက်ပိုင်းကရန်ကုန်အင်းစိန်ထောင်မှာဘုံပေါက်ကွဲမှုဖြစ်ပွားပြီးတဲ့နောက်မှာမန္လေးအိုးဘိုအကျဉ်းထောင်နဲ့မြင်းချမ်းထောင်တို့မှာထောင်ဝင်စာပစ္စည်းပို့တာကိုရက်အကန့်အသတ်မရှိပိတ်ပင်လိုက်တယ်လို့သိရပါတယ်။ပုံမှန်တွေ့ရပစ္စည်းနဲ့ဈေးတွေလာပို့တာပေးခွင့်မရခဲ့ဘူး။အရင်ကမတွေ့ရရင်တော့ပစ္စည်းပို့လို့ရတယ်လို့အိုးဘိုအကျဉ်းထောင်ကိုဒီကနေ့ထောင်ဝင်စာလာတွေ့သူတဦးကမစ္စမောက်ပြောပါရယ်နိုင်ငံရေးအကျဉ်းသားဟောင်းတဦးကလည်းကျွန်တော်တို့ထောင်အချို့အခြေအနေကိုနေခံမိတ်ဆွေတွေစီမေးကြည့်တော့မြင်းချမ်းထောင်လဲထောင်ဝင်စာပိတ်လိုက်တယ်လို့သိရတယ်တခြားထောင်တွေတော့မသိရသေးဘူးအခုလိုဖြစ်ရက်တွေဖြစ်တိုင်းအတွင်းကရဲဘော်တွေတွတ်ဆိုးရင်တယ်လို့ပြောပါရယ်လက်ရှိမှာမန္လေးအိုးဘိုထောင်အကျဉ်းထောင်မှာစစ်ကောင်စီတပ်ဖွဲ့ဝင်အင်အားအလုံးရင်းနဲ့လုံခြုံရေးယူထားတယ်လို့သိရပါရယ်ရှင်မုံရွာမြို့ကတရင်ကိုလည်းတင်ဆက်ပေးချင်ပါသေး။စကိုင်းတိုင်းမုံရွာမြို့မှာရှိတဲ့အထူးစုံစမ်းစစ်ဆေးရေးဦးစီးဌာနစာသုံးလုံးရုံးကိုပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းမုံရွာနတ်ဆိုးအဖွဲ့ခေါင်းဆောင်စီကသိရပါသေး။အော်တိုဝါလာ18ရက်မနက်7:44မိနစ်ခန့်ကရုံးဂိတ်ပေါက်တဲ့လူနေအဆောက်အုံအတွင်းမှာရှိနေတဲ့စစ်ကောင်စီတပ်သားတွေကိုပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါသေး။အဲ့ဒီရုံးသိရှိရာနေရာဟာစစ်ကောင်စီတပ်ခလာရ16တပ်ရင်းနဲ့နေပြီးသူတို့ရဲ့ပိုင်နဲ့ဖြစ်ပေမဲ့လည်းစောင့်ကြည့်တာတွေပြုလုပ်ထားပြီးတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါဗျ။ဒီတိုက်ခိုက်မှုပြုလုပ်ရမှာဂိတ်မှာစစ်ကောင်စီတပ်သား3ဦးရှိပြီးအဆောက်အဦတွင်းကိုပစ်ခတ်ခဲ့တာဖြစ်ပြီးတော့ထိခိုက်ကြဆုံးမှုကိုအတိမပြုနိုင်သေးကြောင်းနဲ့ပျောက်ကြားတပ်ဖွဲ့ဝင်တွေအနယ်ကင်းစွာဆုတ်ခွာနိုင်ခဲ့တယ်လို့သိရပါဗျ။စစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့၎င်းတို့မှာရှေ့တန်းစစ်မြေပြင်တွင်သာမက၎င်းတို့စခန်းအတွင်းမှာတောင်လုံခြုံမှုမရှိတော့ခြင်းနဲ့အချိန်မရွေးတိုက်ခိုက်မှုတွေခံရနိုင်ကြောင်းကိုပြသလိုခြင်းကြောင့်တိုက်ခိုက်ခဲ့တာဖြစ်တယ်လို့မုံရွာနတ်ဆိုးအဖွဲ့ခေါင်းဆောင်ကပြောပါတယ်ရှင်ညူယောက်မြို့မှာဒါရိုက်တာကိုပေါက်ရိုက်ကူးတဲ့မတောင့်မိသောမိုးခါရုပ်ရှင်ပြသမဲ့အကြောင်းကိုလည်းတင်ဆက်ပေးချင်ပါသေးတယ်။အမေရိကန်နိုင်ငံညူယောက်မြို့မှာရုပ်ရှင်ဒါရိုက်တာကိုပေါက်ရိုက်ကူးတဲ့မတောင့်မိသောမိုးခါရေဒရုန်း not taken ရုပ်ရှင်ကိုအော်တိုဘာလ22ရက်မနက်7နာရီကနေည9နာရီထိ6ပွဲပြသသွားမှာဖြစ်တယ်လို့သိရပါတယ်။မတောင့်မိသောမိုးခါရေရုပ်ရှင်ကိုနယူးယောက်မြို့မှာရှိတဲ့34နဲ့35လမ်းကြား35လမ်းပေါ်မှာရှိတဲ့ The Sugo Theater Kaufman Astoria Studios မှာပြသသွားမှာဖြစ်ပြီးအစီအစဉ်ဖြစ်မြောက်ရေးအတွက် Helping Hands for Burma နဲ့ Spring Myanmar Society အဖွဲ့နှစ်ဖွဲ့ပူးပေါင်းစီစဉ်တာဖြစ်တယ်လို့သိရပါဗျ။
ဝင်ကြေးလက်မှတ်တစ်စောင်ကိုအမေရိကန်ဒေါ်လာ25ဒေါ်လာနဲ့ရောင်းချပြီးတော့လက်ရှိမှာလက်မှတ်အဆောင်ရည်အားလုံးတစ်ပတ်အတွင်းအကုန်ရောင်းရပြီဖြစ်ကြောင်းနဲ့ရရှိလာတဲ့ရန်ပုံငွေတွေအားလုံးကိုဒါရိုက်တာကိုပေါက်ပြုလုပ်နေတဲ့ drone project ကိုပေးအပ်လှူဒန်းသွားမှာဖြစ်ကြောင်းသိရပါတယ်ရှင်အကစားဘက်မှာတော့ဖြစ်ရဆိုးအပြီးမှာအင်ဒိုနီးရှားဘောလုံးကဏ္ဍကိုအသွင်ပြောင်းမယ်လို့ FIFA ဥက္ကဋ္ဌကကတိပြုတဲ့အကြောင်းကိုတင်ဆက်ပေးချင်ပါသေးတယ်။အင်ဒိုနီးရှားနိုင်ငံဟာအကစားသမိုင်းမှာအဆိုးရွားဆုံးဖြစ်ရဆိုးကြီးတစ်ခုကြုံခဲ့ရပြီးနှစ်ပတ်ကြာမှာအလဲပတ်ရောက်ရှိနေတဲ့ FIFA ဥက္ကဋ္ဌဂီယာနီအင်ဖန်တီနိုကနိုင်ငံရဲ့ဘောလုံးအကစားကဏ္ဍကိုပြုပြင်ပြောင်းလဲပြီးအသွင်ပြောင်းဖို့ကူညီမယ်လို့အင်ဂါနေ့ကကတိပြုခဲ့ပါသေးတယ်။Infantino ဟာအရှိတောင်အာရှနိုင်ငံမှာကျင်းပမဲ့ U20 ကမ္ဘာဖလားပြိုင်ပွဲမတိုင်မီတစ်နှစ်အလိုမြို့တော်ဂျကာတာမှာသမရဂျိုကိုဝီဒိုဒိုနဲ့တွေ့ဆုံခဲ့ပါတယ်။ကျွန်တော်တို့ဒီနိုင်ငံရဲ့ဘောလုံးကဏ္ဍကိုပြုပြင်ပြောင်းလဲပြီးအသွင်ပြောင်းသွားမှာပါလို့ Infantino ကပြောပါတယ်။အရှိဂျာဘာကျွန်းပေါ်မှာရှိတဲ့မာလန်မြို့မှာအော်တိုဝါလာတရက်ကဖြစ်ပွားခဲ့တဲ့ဖြစ်စဉ်ကြောင့်တေဆုံးသူ133ယောက်ထဲမှာကလေးအယောက်40ကျော်လဲပါဝင်ခဲ့ပြီးဒီဖြစ်စဉ်ဟာဘောလုံးလောကအတွက်အမှောင်မိုက်ဆုံးနေ့တစ်နေ့ဖြစ်ခဲ့တယ်လို့ Infantino ကပြောပါတယ်။အင်ရှင်အသင်း Arima FC နဲ့အဲ့ဒဲအသင်း Pasi Baya Sura Baya အသင်းတို့ရှင်ပြိုင်ကစားခဲ့တဲ့လစ်ပွဲစဉ်တစ်ခုအပြီးမှာအာဘေတူပရိသတ်တွေကကွင်းထဲကျူးကျော်စုပြုံဝင်ရောက်လာပြီးနောက်ရဲတွေကထိန်းသိမ်းရင်းလူပစ်ကျက်နေတဲ့ပွဲကြီးစင်တွေထဲကိုမျက်ရည်ရိုတန်းခွင့်နဲ့ပစ်ခတ်ခဲ့တဲ့အတွက်လူအုပ်ပြီးမှုကိုဖြစ်စေခဲ့တာပါ။အင်ဒိုနီးရှားပြည်သူအားလုံးအတွက်ကျွန်တော်အာမခံနိုင်တာကတော့ FIFA ကခင်ဗျားနဲ့အတူရှိတယ်။ FIFA ကအာရှဘောလုံးအဖွဲ့ချုပ်အင်ဒိုနီးရှားဘောလုံးအဖွဲ့ချုပ်တို့နဲ့အတူအစိုးရနဲ့အလွန်နီးကပ်တဲ့ပူးပေါင်းဆောင်ရွက်ဖို့ဒီနေရာမှာရှိနေပါတယ်လို့ဝီဒိုဒိုကိုတွေ့ဆုံပြီးနောက် Infantino ကပြောပါတယ်။မင်းသမားရဲ့အော်တိုဝါလာ19ရက်ည9နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြန်မာပြည်သူတွေဘေးအန္တရာယ်အပေါင်းကကင်းဝေးကြပါစေရှင်